ဘုရားသခင်ဒီကောင်းမြတ်တော်မူ၏ကရုဏာတော်အစင်မြဲတည်တော်မူသောကြောင့်ဘုံကျေးဇူးတော်ကိုချီးမွမ်းပါလေ။ကျွန်တော်အသက်တာမှာဒီနေရာကျွန်တော်ပထမဆုံးကျင့်ရောက်ချီးကျေးမယ်ဖြစ်ပါလေ။ဒါပေမဲ့ဒီနေရာပထမဆုံးကျင့်ရောက်ခြင်းကလည်းဘုရားသခင်အချမ်းစီဖြစ်တယ်လို့ကျွန်တော်ယုံကြည်ပါလေ။ပထမရှိညီကောင်မှယောက်စီတော်တင်လေ။ဘုရားဘဝနဲ့ဝိညာဉ်ရဲ့ရှိနေတာကိုတွေ့ရတဲ့အခါမှာများစွာမှအားရနေပါလေ။ကျွန်တော်ရန်ကုန်မြို့မြောက်ကလာပမြို့နယ်မှာနေပါလေ။ကျွန်တော်ဥဆောင်တဲ့အသင်းတော်ကခရစ်တော်ကြီးအသင်းတော်ဖြစ်ပါတယ်။ဒီကလည်းဗမာလိုပြန်ရောလူလူပါပဲခရစ်တော်ရဲ့အသင်းတော်ပဲ။အိမိတ်ကတော့တွဲသွားတယ်မဟုတ်ကျွန်တော်ကတော့ဗမာသဘက်ပြန်ရအောင်ခရစ်တော်ရဲ့အသင်းတော်ဖြစ်ပါတယ်။1980ခုနှစ်မှာကျွန်တော်ဥဆောင်တဲ့အပိုင်းလေးကိုပေါ့လေအစာပြုခဲ့တာဖြစ်ပါတယ်။အစာပြုတော့ကဗမာဆိုင်ကစခဲ့ရလဲဆိုရင်ဟိန္ဒူမိသားစုအိမ်မှာစခဲ့ရဖြစ်ပါတယ်။တဲ့အိမ်တော်ကမယုံကြည်သူတွေပဲဖြစ်ပေမဲ့သူတို့ရဲ့တဲစုပ်လေးမှာကျွန်တော်ခဏလေးအသုံးပြုခွင့်ရတဲ့အခါမှာဆန်နစ်ကူးစရင်းနဲ့အဲ့ဒီမိသားစုတစ်စုံလုံးပြောင်းလဲသွားပြီးကျွန်တော်အသင်းတော်ကြီးဖြစ်ပေါ်လာတာဖြစ်ပါလေ။အဲ့တော့ဘုရားသခင်ကခတ်သိမ်းသောအရာကိုတတ်နိုင်တဲ့ဘုရားဖြစ်တယ်ဆိုတဲ့အဓိကချက်ကတော့မှယေကြည်တယ်။အဲ့တော့ဘုရားသခင်ပါရင်အရာခတ်သိမ်းဖြစ်တယ်။အရာခတ်သိမ်းခြင်းအလုံးအစင်ကြီးတော့မှဖြစ်ပါလေ။ဒါကြောင့်ကျွန်တော်ဆရာတော်ကြီးမန်းစိလာကတချင်းအရင်ဆုံးတော့ဆရာမနာမည်မေးပါရှင့်။ဆရာမဒီရင်းညိုဆရာကြာနှစ်ပုတ်ဆိုဆရာရဲ့နှစ်ပုတ်တော့နေတာပေါ့လို့ကျွန်တော်ကတချင်းဆိုရင်10ပုတ်လောက်ဆိုတတ်တယ်။ဒါပေမဲ့ကျွန်တော်အချိန်ကြီးတော့ကျွန်တော်ကဒီက schedule ကိုကြည့်တဲ့အခါမှာ10နာရီခွဲ12နာရီဆိုကျွန်တော်ကစောစောတမတန်းစာဖတ်ပြီးတဲ့သမီးလေးကိုမေးကြည့်တယ်။10နာရီထရုံးမယ်ဘယ်လိုလုပ်ရမလဲ။ဘာပြီးကြပြောပါလေဆရာကြီးအချိန်မကြည့်ပါနဲ့အချိန်ကလည်းမကြည့်လို့မရရှိတဲ့လည်းမရောက်ဘူးဆိုတော့ကျွန်တော်စင်ပြေသွားမှာပါဒါပဲပြောအစင်တော့ပြေသွားမှာပါဒီကပြရတဲ့ဆရာနိုင်နိုင်နဲ့ကျွန်တော်လိုက်ရမယ်ပြရတဲ့ကျွန်တော်အဲ MCA မှာဆိုတော့ကျွန်တော်ဒီကနေ့တော့ကျေးဇူးတော်ခံစားမှာဖြစ်ပါလေကျန်းကျန်းမာမာနဲ့ပေါ့နော်ဒါကြောင့်အစင်ပြေသွားမှာပါဆိုတော့ဒီချိန်ကနေဥစွာကိုတော့ကျွန်တော်ပြေးခြင်းပါလေWe got sigma, but we got
ကျမ်းစာကဒီတိုင်းလေးကျွန်တော်တို့ကတိပေးပါတယ်
ဘုရားသခင်ဘတော်မှာပဲတည်ကြတဲ့တရားမဟုတ်ဘူးယေစကြည်လနဂတိကျမ်းအခန်းကြီး7နှစ်အငယ်25မှာယေစကြည်လနဂတိကျမ်းအခန်းကြီး7နှစ်အငယ်25မှာငါသည်သာဝရဘုရားဖြစ်၏တဲ့အဲ့စကားကျွန်တော်တို့အင်အားဖြစ်သွားတယ် I am the eternal God မနေ့ယနေ့နောက်ကာလအစဉ်ကျဲတည်တော်မူသောနေသာသာဝရတည်တော်ဖရာဖြစ်တယ်ဆိုတော့အာကိုထိုက်ပြီပေါ့ငါသည်သာဝရဖရာဖြစ်တယ်တဲ့ငါပြောလေပြောသည့်အတိုင်းပြည့်စုံလိမ့်မယ်ဆိုတော့တောင်းကြတော့တောင်းနေရမယ်လို့ပြောပြီးသားလေးလို့ပါဖရာသခင်မှာလည်းရွှေလည်းရှိတယ်ငွေလည်းရှိတယ်ကြောက်တံပတ်အများလည်းရှိတယ်လူအတ္တများအိုက်ဟာအလုံးပေးနိုင်တဲ့ခတ်သိမ်းသောအရာကိုတတ်နိုင်တဲ့ဘုရားဟာယေရှုခရစ်တော်ဘုရားခင်တမန်ကြီးပဲရှိတယ်။လူရဲ့အတွေးခေါ်နဲ့မတွေးပါနဲ့။လူရဲ့အတွေးခေါ်နဲ့တွေ့ရင်ကျွန်တော်တပေါင်းစားဖြစ်နေပြီ။တပြားမှမရှိဘူး။ဘုရားသခင်ကိုယုံကြည်ခြင်းနဲ့ကြောက်မှတ်ခြင်းကိုရှင်းဦးစွာရှာလိုက်တဲ့အခါမှာအဘောပဲဘုရားရှင်ကောင်းကြီးရတယ်။မြောက်ကလာပမြို့မှာမြေွက်အကျယ်ဆုံးပိုင်ကကျွန်တော်တို့ရပါရှိတယ်။ဘသူမှလည်းမပိုင်ဘူးဖျားသေးရတယ်ဖျားသေးရတယ်ဒီနေ့ဒီမှာရှိတဲ့ညီမတို့များဖျားသည်မတတ်နိုင်တော့ဘုရားမို့တတ်နိုင်တယ်ဖျားဖြစ်တယ်ငါပြောလိုက်ပြောစီတိုင်းပြည့်စုံလိမ့်မည်ပြည့်စုံချိန်လဲမရွေ့ရတဲ့အဲ့ဘုရားသခင်အတိုင်းမင်းကနောက်လည်းပြောက်ဘူးဆိုလို့မဆိုဘူးအဲ့တော့ဆယ်နှစ်ဆိုတာဘုရားသခင်အချိန်ဖြစ်နေတယ်ဘုရားသခင်ဒီကလေးပြေးပါဖြစ်လာတယ်တလားဒီလကုန်ပြေးပါကနေပြီဒီကနေ့ပြေးပါဆိုတော့တကယ်ကောင်းပျော်ရွှင်သွားတယ်ဒီကနေ့ပြေးပါဆိုပြီးတောင်းတဲ့အခါမှာကျွန်တော်ကအမြဲတမ်းမျှော်လင့်နေတဲ့ဆောင်နေတယ်။ကောင်းကင်ကိုမျှော်ကြည့်ပေမဲ့တဲ့တယ်လည်းမျှော်လို့ရတယ်ဗျာ။ဘုရားသခင်ကောင်းကင်ကအထုံးကြီးတော့ဘတော့မှသုံးပြစ်မချဘူး။ဒီနေ့ပြေးပါလို့ပြောတဲ့အခါမှာဘယ်သူ့ရဲ့စိတ်များသွားပြီးတို့ထိမလဲဆိုပြီးမျှော်လင့်ရတယ်။ကာဒစင်ဆိုင်လာတာလည်းငါညာအေးဝယ်ပေးမယ်လို့ရောက်လာတယ်။အာဦးကောင်ကကားဆိုင်လာတယ်လား။အလှလာခံတဲ့လူဖြစ်ရတယ်လို့ပြေးဖို့ဖြစ်တယ်။ဘုရားခင်ကလေမင်းလိုချင်ရင်နဲ့မင်းလိုချင်ရင်ပြေးသည်ဆိုင်တယ်။ညံ့ညားရတယ်။အဲ့ဒါကျွန်တော်တို့ဘုရားခင်ရဲ့သင်္ချာနိဗ္ဗိဒဖြစ်တယ်။မင်းညံ့ညားလိုချင်တာမင်းစီမှာရှိတဲ့နည်းနည်းလေးဆိုင်လိုက်တယ်။ညိုးစိကိုဆိုင်လိုက်တယ်။အဲ့ဒီညိုးစိဆိုင်အပင်ရှင်လိုက်ရင်အများကြီးပဲသိရတယ်။ယေရှုတော်ပဲကျွန်တော်ဘဝအသက်တာမှာပတ်စံရှိခဲ့ဖို့တဲ့ချိန်အတော်နေတနေ့တော့ဟိုးရခိုင်ပြည်နယ်ကြောက်သူမျိုးကဆရာတော်တပတ်ကကြွလာတယ်အင်းကျွန်တော်အဖိုးအိမ်ကိုရောက်လာတာထလူချင်းလာပြီအဲ့ဒီဆရာကိုပြင်လာအိမ်ထဲမှာစမ်းကြည့်ရငါးပြားစီမရှိဘူးဒါသစ္စာစကားတော့ကျွန်တော်မလုပ်လဲဆိုဒီဆရာကိုလူချင်းတဲ့အတွက်အဲ့ဒီအချိန်ကရေအနှွန်ရှာတာမျိုးဟုတ်လားပါမလားရေတခန်းကိုတဏျာမြေတကြဖို့ကိုဆယ်တန်းတကြဖို့ဝင်ဆယ်တန်းရတယ်အချိန်တော့တော်တော်ပေါ်တာနော်ကျွန်တော်30ဘူးရောက်ခန်းနေတော့ငွေ30ရောက်တကြပြီးတကြခန်းတန်းခန်းပြီး30လဲရကျွန်တော်ဘာလို့လဲဆိုအဲ့ဒီအလူလူကိုအဲ့ဆရာကိုသွားပြေးတော့ဝမ်းသာလိုက်တာလေကျွန်တော်မှအေးရလို့ကျွန်တော်ရဲ့ကြိုးစားပြီးစုလိုက်တဲ့ပတ်စံနဲ့ပြေးလိုက်ရတာဘုရားသခင်ကိုရောရှင်နာမတော်အတွက်အဲ့ဒီ30ပြည့်အဲ့ဒီ30ကိုမျိုးစေ့စိုက်တာလေအခုစားမကုန်ဘူးဗျအဲ့ဒီ30ဆိုတဲ့မျိုးစေ့လေးကိုစိုက်လိုက်တာနော်မရှိတဲ့အရာကိုအဲ့ဒီမျိုးစေ့မစားနိုင်ဆရာတစ်ပါးတယောက်ကပြောတယ်မျိုးစေ့ဆိုတာမစားရဘူးလေစိုက်ရတာလေမျိုးစေ့ကိုစိုက်ရင်ပုံသွားမှာပေါ့လေဟောမျိုးစေ့ကိုစိုက်တော့အပင်တွေအများကြီးကျလာလေပြကြရိုက်တဲ့ဆယ်တည်းကအိမ်မှန်သားသူတည့်ရစာစားလို့ရတာမှန်ပေမဲ့အဲ့ဒီတဆယ်ကိုစိုက်လိုက်တဲ့အခါမှာဒီကနေ့ဒီစားလို့တောက်လို့မကုန်နိုင်အောင်ဖြစ်လာတယ်။ဟောဘုရားသခင်ဒီကနေ့အိမ်ပေးပါ။ဘယ်သူစိတ်ကိုတို့ထိလိုက်တဲ့ဆိုကျွန်တော်ရဲ့အကိုကြီးစိတ်ကိုတို့ထိလိုက်တယ်ဗျာ။အာဩဘောကနာငါအိမ်ပြန်ရောက်မယ်အကျွေးနဲ့။ဘုရားသခင်ပေးပုံပေးနေတဲ့မျိုးမှာပေးတာတော့ပေးအကျွေးနဲ့ရောက်နေတယ်။ခေးပြင်းချင်းစဆိုတော့ဒါလည်းမဆိုးဘူးပေါ့။ပထမဆုံးအရစ်ကိုတော့လေနည်းနည်းလေးတသောင်းတော့ပေးတယ်။လေးသောင်းနဲ့ရမှာတော့ဒီချိန်မှာအဲ့တသောင်းနဲ့ပြည့်စုံချင်။ဒါပေမဲ့ဘုရားသခင်ကခတ်သိမ်းတော့ရတော့တတ်နိုင်တယ်ဘုရား။ကျွန်တော်အတော်ကြီးတက်ပါသူအိမ်ရောက်လာတော့ငါချီးမိတယ်။အာအကျွေးကိုချီးပြီးပြန်ဆက်။ဒါပေမဲ့အဟောဘုရားလည်းအကျွေးလည်းမရှိတော့ဘူး။အိမ်လည်းပိုင်ရသွားတယ်။ဘုရားသခင်အိမ်
င်ကလည်းသူစွာလည်းရောင်ရဲမကြော်နေလားတကယ်တော့တစ္စာအိယပြောရမယ်ဘုရားသခင်အတိုက်လေးဆောက်ချင်လိုက်တာဖြစ်လာပြန်ရောဘုရားသခင်ကပြောတယ်ငါတတ်နိုင်တယ်မြည်တယ်ငါ့ဘုရားသခင်ကဘုံအလိုပေါ်၌စံပယ်တော်မူသောစီစဉ်ရှိသည့်တိုင်းသင်တို့အလိုရှိသည့်ကိုယေရှုခရစ်ဖြင့်ပြည့်စုံစေမယ်ဆိုတဲ့ဂတိတော်ဟာကျွန်တော်ပြောတယ်တိုက်ရင်ဆောက်ချင်တယ်ပတ်စံမရှိဘူးပတ်စံမရှိတာယဉ်ကျေးဘူးယေရှုရှိဖို့လိုတယ်ပတ်စံရှိမရှိတာယဉ်ကျေးဘူးသခင်ယေရှုရှိရင်အရာခသိမ်းဖြစ်တယ်ဗျာဒါရဆိုတော့တဘာပတိဖတ်သွားတဲ့ကျမ်းပိုက်ကဘောလောသဲဩရစာမှာညာမိဖတ်ပေးခြင်းနဲ့ကိုသားတော်သည်ကိုသားတော်သည်မျက်မြင်မရသောဘုရားသခင်ပုံတန်တော်ဖြစ်မမြင်နိုင်တဲ့ဘုရားသခင်ပုံတန်ဖြစ်တယ်ယေရှုခရစ်တော်ကဘုရားလေဗျာသူကအဲ့တော့ဒီအကြောင်းလေးကိုကျွန်တော်စဉ်းစားတော့ကျွန်တော်သွားပြီးသတိရတာကရှင်ယောဟန်ခရစ်အခန်းကြီး14ကိုသွားသတိရတယ်။ရှင်ယောဟန်ခရစ်အခန်းကြီး14မှာနောက်ကလိုက်နေတဲ့တမန်တော်တွေတပည့်တော်တွေသခင်ယေရှုနောက်မှာတကောက်ကောက်လိုက်နေတယ်။အာဩဝေနမိတ်လက္ခဏာတွေများစွာမြင်ရတယ်။အစာလဲစားရတယ်။အဲ့မှာမေးပုံမေးလာတဲ့ဖိလိပ္ပုကကိုတော့သခင်ခမည်းတော်ကိုကျွန်ုပ်တို့အပြတော်မူပါတဲ့ဖိလိပ္ပုကခမည်းတော်ကိုကျွန်ုပ်တို့အပြတော်မူပါထို့သောပြတော်မူလေကျွန်ုပ်တို့အလိုပြည့်စုံပါမည်ဟုလျှောက်တယ်တဲ့ခမည်းတော်ကိုသာမမြင်ရရင်ပြေကျော်ပြီဗျာသဘောကတော့အဲ့လိုလားကျွန်တော်တောသွားတယ်ဗျာတလားတောရွာတွေသွားတယ်အဲ့ရအမေကြီးဒီဦးလေးကြီးတွေကဟာဆရာဦးလာလာဆရာဦးလာအမေတော်တော်မဆိုးတော့မခင်ဆိုးတော့မဟုတ်ကျွန်တော်တလားအမေတို့ကမကြိုးစုံကြတယ်ဟေးဆရာရဲ့ဆရာဝရှင်လာလာမြန်ကွမ်းတောင်းလိုက်တာကျွန်တော်အတန်နဲ့ကြားဘူးလားတဲ့ဆရာမမြင်ဘူးဆရာရဲ့ကျွန်မသိပြောပြီတဲ့အဲ့ဖိုင်တယ်အဲ့လောက်တောင်ပြောတာဩဆရာကပေါင်းကြီးပြီးပါစေဒီမှာလေဖိလိပ္ပုကကိုတော့ခမည်းတော်ကိုသာမြင်ရင်ကျွန်တော်သိပြောပြီးပြောတယ်စံတာပြည့်ပြီတဲ့ဆိုတော့သခင်ရှင်အဖြေပြပေးတာကြောင်းမြင်နေပြီယေရှုကဖိလိပ္ပုဤမြကာလပတ်လုံးငါကသင်နဲ့တူရှိပြီးမှသင်တွေငါကိုမသိသေးသလိုမိမာနဲ့တူရှိနေတာကြာပြီငါမသိဘူးလားကိုတော့သိတာကြာပြီဒါပေမဲ့ကျွန်တော်မသိတာခမည်းတော်ကိုတော့မြင်နေတာကြာနေပြီကျွန်တော်မမြင်တာခမည်းတော်ထာကြရင်လူတွေလေယုံကြည်တွေကိုကြည့်ပြီးတော့ခရစ်တော်ကိုမမြင်ဘူးလေ။ဒီကနေ့ယုံကြည်သူတွေကလေကျွန်တော်တို့ယုံကြည်သူမယုံကြည်တဲ့သူတွေကပတ်ဝန်းကျင်မှာရှိနေမယုံကြည်တဲ့သူတွေကျွန်တော်တို့ယုံကြည်သူတွေကိုမြင်လေယေရှုခရစ်တော်ကိုမြင်ပြီးတကယ်လို့မြင်နေဖို့လိုတာ။အဲ့တော့ဘေးကတငယ်ချင်းပေါ့ပတ်ဝန်းကျင်မှာရှိတဲ့တငယ်ချင်းပြောရမှာ။ဟာမင်းဘွားမင်းငါနဲ့အချိန်ပေါင်းများများစွာနေပြီးမင်းယေရှုခရစ်တော်မမြင်ရဘူးလားကွာ။ဘယ်မြင်မလဲကိုကလည်းမူဒီရလည်းမူနေတာပဲကိုကလည်းယူဒီရလည်းယူနေတော့ဘလို့လို့မြင်မှာလဲကျွန်တော်သတ်သိမဖြစ်ဘူးဖြစ်နေတာကျွန်တော်သတ်သိရှိဖို့လိုတာဒါကြောင့်ယောမဟောရစာခန်းကြီးဆက်နေမှာသတ်သိညီကိုတော့အသက်ရှင်ခြင်းလက္ခဏာဆိုမြင်ရတယ်နော်လက္ခဏာသတ်သိပဲအသက်ရှင်ခြင်းလက္ခဏာသတ်ရှင်ခြင်းလက္ခဏာဖယားသခင်နှစ်သက်တော်မူသောလက္ခဏာနှင့်ပြည့်စုံသောရစ်ကိုသင်တို့သည်ပူဇော်၍သူများရှိမှထင်ရှားဖို့လိုတယ်။ဒီမှာတော့ပြည့်ရန်သိတယ်ကျွန်တော်။ဒီမှာထိုင်တဲ့လူအလုံးယုံကြည်သူတွေကြီးပဲဆိုတာနားလေတယ်။ဒါပေမဲ့လမ်းမပေါ်ထွက်သွားရင်ကျွန်တော်မလုပ်နိုင်ကြတဲ့။အုတ်ရောရောကြောက်ရောရောပဲလား။မဟုတ်ဆိုးနာနေရင်မဟုတ်ဆိုးပဲလား။တငါနာနေရင်တငါပဲလား။ငါသေးဥစ္စာမရှိဘူးလေ။ငါကြောက်ပဲ။ရပါလေဒီလိုပဲတွေးသလားဒါပေမဲ့ကျမ်းစာကပြောတယ်သင်တို့ဒီလောကီပုံတန်ကိုမဆံရနိုင်လောကပုံတန်ကတော့ကြောက်ရွံ့ကောင်းနေပြန်ဖန်ကျင်ဘာလို့မှမငုံမသိတာစပင်းကလေဒီလိုလေးခြားတာမျိုးဒီလိုကနေပြီးဒီလိုတက်တာခြားခြားဒီလိုကနေမှဒီလိုထံသွားတာစပင်းဟာမနေ့မှသူတို့ကြည့်လှလာမသိဘူးမင်းတို့ကလှတယ်သင်နေကြည့်ရတာလေဒါပေမဲ့ဘေးနဲ့မှတစ်ခါတော့မှပစကားမမလူငယ်ကောင်မလေးနဲ့ကောင်လေးဇုံလွဲတက်လာကောင်လေးကအဲ့ဒီပုံလေးမကောင်မလေးကအရင်ညက်တဲ့မျက်နှာနဲ့ဒါဒီစပယ်ရောတော့ကြိုက်တာကြတော့လဲဟောခက်တော့ခက်ပုံဒါပေမဲ့အဲ့တော့လောကပုံတန်ဗျာအဲ့တော့ကျွန်တော်တို့ယုံကြည်သူကလည်းအဲ့ဒီပုံစံတိုင်းလိုက်သွားရင်တော့ကျွန်တော်ကလောကီပုံတန်ဖြစ်သွားလိမ့်မယ်တူတူပဲလေသူတို့စပယ်ထောင်မှာလည်းစပယ်ထောင်ဘာထူးလို့လဲယုံကြည်သူမျက်နှာကငါ့မျက်နှာနဲ့တူတူဖြစ်သွားမှာပေါ့ဟုတ်ကြလားအမေငါကြည့်ယေရှုမြင်မယ်ဆိုရင်ဘယ်လိုသွားမြင်မှာလဲဒေါသပဲထွက်လိုက်တာ
谁家的多来的？谁家的是？那么就那谁媳妇路的，那天耶稣的到哪看来？你看家罗，俺的农民是因为内恰多谁的保险的，说就那用基督的阿德大路平年嘛。起来讲的啊，农民是因为你的。那天耶稣的到呀，当真呐？都是把路的过来，大约高年的路的内恰多谁是为了不了天马家罗，耶稣罗讲不要命了吧？真的。耶稣讲保养你的，耶稣说论金马的呀，就说三六给你多看米的，三六哪一个叫多米的？哪一家的是这个样子？撇钱多一家贴，好嘞，撇钱多一家贴，撇内多一家赚，耶稣说金马嘛，哪个？偏那个用耶稣的在哪打的？撇钱多一家贴。骗你都哎呀，对，接触到起码也百多嘛，是不是也不？就那骗钱那个，对某也搞不定骗钱那个，那应该就收了一笔钱，这个笔钱给完了就，就啥给完了没有？就那你给的叫 English Methodist High School， 哎嘛，我罗给的讲的讲的，啥意思？让你你罗阿方对你阿的 great 的一百个，骗那呢？拉拉起面骗的给多少钱？这么搞不定，伊拉骗你个人，无你将来你跟你现在了，阿玛太米那他妈嘛，是吧？啊哈，他不是接受了骗你咯，也该接受了，起码呢，将来表达阿玛那他们家的。今天他最多也过三年，那么多培养的肯定最多啊，阿对，哎呀呀，变身他们去吧的，哎呀呀，变身他们，大家把叫来，老给你捧的蛋糕，那商家的，高面多呀。你得回到呀，少年到呀，离不到，别个给俄罗斯到呀，别个骗的我在哪里交？哎呀，都把钱来了，谁能让我得平时呀？比如嘛，碰得上交那样的，你要不我用不着他对，我用不来着的，我用不他的尼泊尔，阿看埃及巴要么都有，真的话，没米要平的，我用啊，我碰过了。我用我风光的时候，就让我注意的人家。大家，今天大家来就让表嘞，就让说嘞，我用我不露嘞，我用我不露嘞边，把你们今天大家表嘞声音。格拉底瓦拉萨看印度年的时候，你看，克瑞多没把地上我看到都西的面露里，克瑞多我有点我上到都去家嘞。你妈阿婆这的，阿母罗上衣的我用不得。哎呀，哎，你那的爸妈啊，你到五级的起码上米了，上米了都把路给走，我用你啊，帮我背过的，太嫩，拉到面都帮我用背过的，都学出来就是生的干的，帮我教过来，我用好的帮我过来。啊，刚刚现在人啥来比多啊？啊，现在那么稀少，啊，刚刚在谈那比了，我用的呢，我用啊，修的那边，谈那么老老的，你那边太嫩的话，没那帮你老背多一点多。我说你哪里来？我挖出来谁包嘛？你那后面再来背，背来背起来着，我往耶稣里去端的。啊，耶稣你哪里来的？啊，不然着我有点我上面读过的，在龙的话里去的了。今天去的尼姑妈妈面，在那说，你们办好办好 Christ Church， 那没话，俺们帮忙的，不然着也认得。看到我有点我上他到阿尊老看到讲，看到的他尊老也我站那一道木道边阿些得出来用几笔，他尊老也是嘛，就那六千那里多年那些，就那旁边那面得出来给我读的，他尊老也嘛，百度古马上那面，看到阿些马上了也，看到阿些牛羊尊贵的多漂亮嘞，看到阿些内恰了也，看到阿些色心的呢，看到阿些阿米哈几个的，刚才就那啦，看到阿些。我的家，看到阿边，哎，看到阿边，正确，我怕背呢呢，看到阿边就怕背呢，看到我有点我上来呢，看到家里，一老家伙来了干嘛，都有不来了，没不来，都背不来了，这鸡巴都玩呀，我爸妈没有，都背过来了。俺说的阿边，西城门看到的，俺说不要讲，阿最看到目的去，第二个给你，俺说阿边伢老去找目的，俺说啊。天下做啊，第二种人说，就像今天越南有越南说生产不了吧嘞？别找那玩意了，啥的那玩意了？今天亲爱的，我们新闻给你们嘞。
虽然在人家在外面已经露手啊，在外面也是。
ောက်ရှိရထွက်တော်နောက်လိုက်ရေပြောကြည့်ပါလားထွက်တော်နောက်ကိုလိုက်တဲ့သူရဲ့အသက်ကသူတပါးလို့ရှိမှာအလေးဖြစ်တယ်ရေးကြည့်ပါလေဒါကြောင့်ယေရှုခရစ်တော်ဟာဤကမ္ဘာလောကကြီးကိုကြွလာတဲ့အကြောင်းကိုပြန်ပြီးစဉ်းစားရေလူသားအားလုံးကိုပြည့်ထဲကရွေးနှုတ်ခဲ့တဲ့ကိုယ်ရှင်ဖြစ်ပါကျေးဇူးတော်ရဲ့33ရက်နေ့မတ်လတုန်းကကျွန်တော်မြောက်ကလာပါမြို့နယ်တမြို့နယ်လုံးအသိတော်စုပေါင်းပြီး Easter Sunrise ရှင်ဇန်ထမ်းရောက်ခြင်းပွဲကိုပထမဆုံးကြိမ်လုပ်နိုင်တယ်လူ300လောက်တော့တက်ပါတယ်ကျေးဇူးတော်ပဲကျွန်တော်တို့ဦးဆောင်နေဖြစ်တော်အသိတော်မြေနေရမှာပဲလို့တဲ့ကျွန်တော်တရားဟောဝင်ပေးတယ်ထားကြောင့်စဉ်းစားဖို့လိုလာတယ်ဖြစ်တော်နောက်လိုက်တဲ့သူတွေအသက်တာတကယ်ပဲရှင်သန်မှုရှိရတာဒါကြောင့်လည်းဆိုတော့ဖြစ်တော်နောက်ကိုလိုက်တဲ့သူရဲ့သက်တာကဖခင်နဲ့အဆက်အသွယ်မရသွားတယ်ဗျ။အဲကြောင့် by his resurrected power ခတ်သိမ်းတော့အရာကိုတတ်နိုင်တဲ့ဖခင်သခင်ရဲ့တကူတော်ကရှင်ပြန်ထမ်းမြောက်ခြင်းတကူရတယ်။သင်ကို reconciliation ပြန်ပေးတယ်။ဖခင်သခင်ကပြန်လဲသင်မြတ်ခြင်းရပါတယ်။ဖခင်သခင်ကအဆွေလို့ခေါ်လို့ရတယ်ဒီမှာကျမ်းစာဆိုတော့အပြန်လာမှာ။အဆွေတဲ့ပုံပြီးရင်းပြီးတာအဖေလို့ခေါ်လို့ရတယ်ဒီလိုလား။အဖေလို့ခေါ်လို့ရရင်ကြောက်ပြီးပြီပေါ့အားလုံးလေးအဖေရှိရင်လို့ရှိတယ်ကျွန်တော်တို့ကအသက်တာမှာဖခင်သခင်ရှိနေတဲ့အခါကျတော့ဖခင်သခင်ရဲ့ပြန်လဲသင့်မြတ်ခြင်းကိုရသွားတဲ့အခါမှာဖခင်သခင်ကကျွန်တော်တို့အသက်တာကိုဘယ်လိုပြောင်းလဲပြီးတယ် reconciliation ပြည့်ရကမှာပါပဲ redemption လို့ပြောတယ်ရွေးနှုတ်ကျွန်တော်တို့ရွေးနှုတ်ခြင်းခံရတဲ့သူတွေနော်ဆိုတော့ကျမ်းစာဖတ်တော့ဟာဟုတ်တာပေါ့ရှင်ယောဟန်ခရစ်စနာကိုဖတ်သွားတာကိုဖတ်တဲ့အထက်မှာပြောတယ်တင်တို့ဒီငါ့ကိုရွေးကောက်ကြပြီမဟုတ်ငါဒီတင်တို့ကိုရွေးကောက်တဲ့ဖြင့် you are already redeemed by my blood အသွေးတော်နဲ့ရွေးဝယ်လိုက်တာရွေးဝယ်တာခိုင်နေဖို့မဟုတ်ဘူးတဲ့ဒီကနေ့ချစ်တဲ့ညီကောင်မတို့များဖာသမီးနေတိုင်းထိုင်ပြီးပြီးသွားတာမဟုတ်ဘူးတဲ့တင်တို့ဒီငါ့ကိုရွေးကောက်ကြတယ်မဟုတ်ငါဒီတင်တို့ကိုရွေးကောက်တဲ့ဖြင့်တင်တို့ဒီဘဝရေဘို့ထိုင်နေနေတော့အဲကျွန်တော်သွားနေတာကျွန်တော်ဒီသွားရေဘာလုပ်ရမလဲဟိုအိမ်မှာသမင်းစားလိုက်ဒီအိမ်မှာသမင်းစားလိုက်ဟိုအတဲတက်ပြီးသမင်းစားလိုက်မဟုတ်ဘူးသွားရေတီချီတော့အသီးကိုသီးမိအကြောင်းနေတဲ့တီချီတဲ့အသီးသီးဖို့လိုတယ်သူတမားတို့ရှိမှသက်သေးဖြစ်နေဖို့လိုတယ်သက်သေးဖြစ်နေဖို့ဒါကြောင့်ရှင်မသက်ခန်းကြီးငါအငယ်16ကကျွန်တော်တို့ပြောသူတပါးတို့ရှင်မှာသက်သေဖြစ်ဖို့ဖြစ်တယ်ရွေးကောက်ခြင်းခံထားရတဲ့သူဟာအများထဲမှာအ ਨੇ ဖြစ်ပေမဲ့အဲ့အ ਨੇ လေးကသက်သေဖြစ်ရမယ်ရှင်မသက်ခန်းကြီးငါအငယ်16ကဟိုနီးတူသူတပါးတို့ဒီသင်တို့ဤကောင်းသောအကျင့်ကိုမြင်၍မြင်ရလားကျွန်တော်ကကောင်းတဲ့အကျင့်ရှိလားယုံကြည်တော်နဲ့ကျေးဇူးတော်ကြောင့်ကယ်တင်ရင်းရတယ်ကယ်တင်ရင်းရတဲ့သူအသက်တာခရစ်တော်ရှိတယ်လူမည်စကားခရစ်တော်၌ရှိတယ်အသက်ပြည့်တော်သောဘာဖြစ်တယ်ဟောင်းသောယာတို့ဒီပြန်မလေးခတ်သိမ်းသောယာတို့ဒီအသက်ပြည့်တော်ကြောင့်ကောင်းသောအခြင်းရှိတယ်ညီမ By his resurrected power ယေရှုခရစ်တော်ရဲ့ရှင်ပြန်ထမ်းရောက်ခြင်းတဘွားနဲ့ကျွန်တော်တို့ကလူကောင်းတွေဖြစ်သွားပြီအဲ့ဒါကောင်းတဲ့အခြင်းကိုတဲ့သူတစ်ပါးတို့ဒီဘုံဤသူတစ်ပါးတို့ဒီသူတို့ရဲ့ကောင်းသောအခြင်းကိုမြင်၍ဘာပြောလဲကောင်းငင်ဘုံ၌ရှိတော်မူသောသူတို့အဖိုက်ဘုံတော်ကိုချီးမွမ်းစေခြင်းငါလားဖခင်နေများအားရှိလိုက်တာပေါ့ဖခင်နေများဝမ်းမြောက်လိုက်တာသူတို့ဖခင်ကိုငါတို့တော်လိုချင်လာပြီအဲ့ဒီလိုဖြစ်လာမှာ you need to persuade ဆိုတာသွေးဆောင်လာမှာကျွန်တော်တို့နော်သွေးဆောင်နေတာလည်းမဟုတ်ဘူးပါတရားသွားကြည့်သွေးဆောင်တတ်တယ်ဖခင်ကဟာဟာချောက်ရှာကောင်းတယ်မလေးဗျာကျွန်တော်ဆရာကြီးဦးမျိုးကြည်ရဲ့ဆရာကြီးဦးတင်မဘုံကျွန်တော်အခုညီပြေးပြီးတွဲပြီးပေါ်ပါတယ်မလေးသူတို့ပဲဆွဲတယ်ဗျာကျွန်တော်တော့မဆွဲဘူးမလေးဖြစ်ပုံများအသွေးဆောင်တာကြောက်ရကောင်းတယ်နော်အကျွန်တော်တို့လည်းကယ်တင်ရှင်ယေရှုခရစ်တော်ကိုရဖို့လိုချင်လာအောင်ကျွန်တော်ဘာပြောမလဲဘလို့နေကြမလဲကျွန်တော်တို့ကောင်းတော်ချင်းနေတယ်မှာဟာဒီလူကမျက်နှာဝမ်းမြောက်နေဝမ်းမြောက်ဝမ်းမြောက်တချင်တာဆိုရင်မျက်နှာရမဲ့နေတယ်ဝမ်းမြောက်တဲ့အသက်တာနဲ့ကျွန်တော်တို့အဲ့တော့ပရိသတ်ဘေးမှာရှိတော့သူတို့ရဲ့အလောက်ဝမ်းမြောက်နေဒီလောက်ခက်ခဲနေတဲ့ကာလကြီးမှာဝမ်းမြောက်နေတာဘာကြောင့်လဲခရစ်တော်ကြောင့်ကောင်းမင်းဘုရားရှိတော်မတော်တင်တို့ရဲ့ဘာဘုံတော်ကိုချီးမွားစေခြင်းငါတဲ့သူတစ်ပါးရှိနိုင်တင်တို့ဤအလေးကိုလင်းစေကြလို့အဲကြောင့်ဒီကနေ့ချစ်တဲ့ညီမမများကျွန်တော်အသက်တာကိုပြန်လဲစဉ်းညာအချိန်ကြီးလဲပုံနေပြီအသက်တည်လဲကြီးလာပြီခရစ်တော်လဲပြန်ချွာလာတော့မယ်
ဖြစ်တော့ဘာကြောင့်မကြွတယ်လဲကျွန်တော်အလုံးမလုပ်သေးဘူးအေဝံဒီတရားကတဲ့နောက်ဆုံးအကုန်လုံးကြားပြီးမှလာနေပြောတော့ကျွန်တော်မှအမှုကြီးတရားမဟုတ်တော့ဘုရားသခင်ကနေအောင်တော့မဟုတ်သေးဘူးလောကကြီးပြောနေတာလို့ဘုရားကလည်းအကျိုးစရာကောင်းနေတယ်ဟောဘုရားကောင်းနေငါကိုပြောကောင်းနေအဲကြောင့်ဒီမှာကျမ်းစာကကျွန်တော်ကြည့်ရတယ်ကမ္မတခင်ယေရှုခရစ်တော်ဟာ ခတ်သိမ်းတော့ရာကိုတတ်နိုင်တော့ဖျားဖြစ်တော်ကြောင့်ဆိုတော့တပါးမြတ်မှာဖတ်သွားတဲ့သမီးငယ်ဖတ်သွားတဲ့ကြောင့်အเจ้าဘုရားငါကိုသားတော်ဒီကောင်းငင်ပေါ်မြေကြီးပေါ်မှာရှိသမျှသောယူပယအာယူပယရာစပ်နေဖြစ်စေအစိုးရခြေတော်ဖြစ်စေအထွတ်အမြတ်ဖြစ်စေအာနာစက်ဖြစ်စေခတ်သိမ်းတော့ရာတို့ကိုဖန်ဆင်းတော်မူ၏ဒီစံထိုအခင်အားဖြင့်၎င်းကိုယ်သခင်အဖို့လုံး၎င်းခတ်သိမ်းတော့ရာတို့ဒီဖန်ဆင
ญาติเนี่ยบลาตองปายแล้วจนเราเนี่ยตุยจีนศีลจีนหมดเลยปายอยู่ปี้ๆเลยเราตื่นขึ้นได้ตัวเหมียวศีลจีนได้ก็ศีลเหมียวเฮาจนเราโยมมาโหราสาคันอิสระเนี่ยเงินคนเนี่ยบ่ยังใจตาอนุโลกใจตาบ่าจังอีจ้างตาบ่ายินทาแล้วส่วนงาเราเนี่ยอเปรุญะโกพุโลงาอัตถะไม่ศีลได้จังนะ เอาไปเนาะอเปรุญะโกอภุโลมามักกุฤติเปรีไว้ตาสุไส้มาลงเลยเนาะไม่อยากเอาพระองค์ท่านมีสุไส้มาลงเลยพระองค์บ่งชี้ชัดบ่เพียงอัตถะศีลิตะเคียนพระอภุโลมาศีลเตยเลยแล้วตะเคียนพระอภุโลมาเตยโทจังอัตถะศีลิจิสิเตยิจิสิตะเคียนพระไส้ลงเลยเจ้าเอาไอ้เตอัตถะเลยไปอยู่เสี่ยงว่าเจ้าตุยละได้ ทีนี้ได้ยินยาเลยเนาะเสี่ยวไม่ใช่ลาไปมาจังคือนับด้วยได้อยู่ยาเอาด้วยยาจะเสร็จพอด้วยยาคือเสร็จไปแล้วแต่แม่ไม่เคยพูดเลยแค่ได้ยินแต่มาเสี่ยวไม่ได้ยินเลยจนเราเลยว่าตามสารออกเฮ้ยว่าสีไม่ใช่ฉะนั้นเสี่ยวก็ตามตรงนั้นตามไปสารเลยโอ้จังว่าใจดาวดีชินิมย่อยเนาะดีอนาโยคะตุยตุยเลยสว่าบาลาเปาะเท่าต้อฉินเต้แก่ตุ นั่นจะเอาเช่นชาวมุนาตมาตรีชิเลไม่เคยสอบดีใจว่าเป็นรู้ยันตูบิวโตซาตานมานาติฮาวโตชินเดกเกตโตเป็นตัวมโยยะมินีหูยเล่เลชายเนเมตุยไตในก็ยัตตาไอตุยไตในไอใจนันนี่เราเสียหัวยากจังใจดีจะข้ามมาจากนิมิตรู้จำมาเนี่ยเป็นนั่งชอบในชวนนั่นนี่เราเป็นซาเนี่ยเราต้องเนี่ยเบ่งอินตุจะจะชวนเนี่ยเบ่งอินสาวเนี่ยเบ่งอินนางซาเลยจ้ะเอเมนเอ็งอะไรก็เช่นชาวตา พามาโมโหกูเยซูคริสต์เราเลวากัดใจมามาอภัยท่านเนี่ยนี่ท่านก็อยากตัวดันเจ็ดตัวดีเลยจะโน้ยเยโยกาชิดเนี่ยกูจะเก็บไปปีละเดือน by his stripe I am healed。那所以说，我们这边的医生用不着办呢。哎，那药啊是，哎，那药干嘛？我们医多办呢。耶稣基督那个来的，对不对？那个奥秘，这个呢，奥秘，这个多呢，对不对？ 阿兄弟啊，阿弥陀佛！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 阿弥陀
ပါတယ်ကျေးဇူးတော်ကြောင့်ကယ်တင်ခြင်းရတယ်ဆိုရင်အိမ်မနေပါနဲ့မှန်ပါတယ်တော်တော်လေးကျေးဇူးတော်ကြောင့်ကယ်တင်ခြင်းရပြီလေသူရဲ့အသက်တာကထင်ရှားတယ်ဒီနေ့မွေးလာတဲ့ကမိန်းကလေးတွေမွေးလာတာမိန်းမလို့ဖွက်ထားတယ်ယောက်ျားလေးရဲ့ယောက်ျားလေးဘာလဲသူကမွေးလာကလေးကယောက်ျားကဲ့သို့မွေးတယ်မိန်းမကဲ့သို့မွေးတယ်ဖယားသားသမီးကဲ့သို့ဒုတိယမိဘချင်းခံရတဲ့ယုံကြည်သူရဲ့အသက်တာကလည်းဖယားသားသမီးကဲ့သို့သူတစ်ပါးရှိမှမိမိတို့ရဲ့ကောင်းတဲ့အချက်ကိုပြနိုင်ဖို့လိုတယ်ဒါကြတမန်တော်ရှင်ဘုန်းတော်ကပြောတာကငါသည်ခရစ်တော်နိဒူကျင့်တကယ်သင်တို့သည်ခရစ်တော်နိဒူကျင့်ပါလို့ပြောငါနိဒူကျင့်ငါကိုကြည့် Look to me you will see Jesus ပြောနိုင်လား Look to me you will see Jesus ငါကိုကြည့်ယေရှုကိုမြင်မြန်တာဟုတ်တာဘောထိုင်နာထားတာပြောတာဆိုတာကွာဟာသခင်ယေရှုနဲ့တူလိုက်တာလို့ဘယ်နှယောက်မပြောခံပြီးပြီလဲကြည့်ရတော့အဲ့တော့တခင်ယေရှုကကျွန်တော်တို့အဲ့ဒီလို
标看不严，这侬说阿双大地没修出来，最多强，这侬以前嘛没修的，哪里？这哪里侬来我干内嘛？阿对看内干嘛？木皮皮，这侬没站内哪个？耶稣阿弟这侬站内都不要的，哎呀，他妈罗西伯罗阿弟非常内主，来我干内嘛？真的所以我拿了什么哎呀洗衣的话啊多少年真的勇敢我带你们那勇敢的带你啊捧起的捧起的没的但是也对的话这样带你啊都给他搞一半了骗他妈的真的勇敢抓住了屁股路的哎我们骗啊那天也需要你打的真的把马上求你不如吧但那时候的心都不是过去吧我那个家吧，在那边没事。偏的天气咋？就那一种呀。Yeah.
ဖြစ်တော်မူ၏အာမင်။အရှင်ယောဇနမြေကျွေးဝါစွာခေါင်းဆောင်ပါစေ။